อาลาเวมิกลาบะอะคุเปียเปียปีจินารอกะบะปอมะชิเดทุเซนเนเนียริเปียเปียปีมาบะนัมเบอร์1บาร์มิวดาทริกันဒီနေရာနာမည်ကြီးတာကတော့ခေအဆက်ဆက်လူတွေတင်မောတွေဒုတိယကမ္ဘာစစ်တုန်းကဆိုရင်စစ်လေရင်တွင်ပြောက်ကုန်တာကြောက်ပါပဲယနေ့အထိဘသူမှဘာကြောင့်လဲဆိုတာကိုတော့တိတိကျကျမသိကြသေးပါဘူးပညာရှင်တွေထင်ကြီးပြီးကြတာလည်းရှိပါတယ်တချို့ကတော့အဲ့ဒီနေရာမှာရှိတဲ့တန်လိုက်အားဟာမတူညီနိုင်တာကြောင့်ဖြစ်နိုင်တယ်လို့ဆိုပါတယ်တချို့ကလည်းလီမုန်တိုင်းတွေကြောင့်လို့ပြောပါတယ်သိပ္ပံပညာရှင်တွေကတော့အမျိုးမတူတာကြောင့်လို့လည်းဆိုပါတယ်တချို့ကတော့သူစမ်းတာတက်တက်တာဖြစ်တယ်လို့ဆိုကြပါသေးတယ်။ဘလို့ပဲဖြစ်ဖြစ်တင်ဟာဒီကမ္ဘာလောကကြီးကိုနှုတ်ဆက်ခြင်းပြီဆိုရင်တော့သွားလေတဲ့နေရာတစ်ခုပါပဲ။နံပါတ်1ဘတ်ဟိုတယ်။ဘတ်ဟိုတယ်ကဒရှိုင်းနင်းစက္ကရဲရလို့တရေ6တဲ့နေရာပါ။ဒေသခံတွေကအခန်းနံပါတ်893မှာတဲကြတဲ့ပိသားစုဝင်တွေအားလုံးသူအီအီနဲ့အသက်ခံလိုက်ရတာကြောင့်လို့ဆိုပါတယ်။တချို့ကလည်းဟိုတယ်တကားဆောင်ဟာလေထဲမှာပျောက်သွားပါတယ်တဲ့။သင်ဟာပုံမှန်မဟုတ်တဲ့ supernatural things နဲ့ရင်ဆိုင်ရင်းရင်တော့သွားလေတင်ပါတယ်နော်။နံပါတ်3 Transylvania ဒါကတော့တောင်ထိပ်ပြားမှာရှိတဲ့ဒီရဲတိုက်ကိုဘသူမှမလာကြပါဘူး။ကြောင်နေရလို့ဖြစ်နေတဲ့တောင်ပေါ်မှာတီးရှိတာကြောင့်လို့တက်လို့ရခဲ့ရင်တော့အပေါ်ပါရှိလဲဆိုတာကိုမသိနိုင်ပါဘူး။အများစုကတော့အပေါ်မှာခက်အဆက်ဆက်ကရှိတဲ့ဘယင်တွေနဲ့သွေးစာနေတဲ့ဒရာကူလာရှိလို့ပါပဲ။နံပါတ်၄ပင်လိတ်တော်ပိုလန်နဲ့ဂျာမနီနဲ့ဆက်ကြမှာအပင်400လောက်သာရှိတဲ့ထေရှုပင်တွေဟာကွေးလိမ်နေကြပါတယ်။ဒီနေရာကခီးသွားတွေကိုဆွဲဆောင်ထားပါတယ်။အရှင်တို့ကတင်းထန်တဲ့နှင်းမုန်တိုင်းတွေကြောင့်အပင်တွေရဲ့ဗီဇဟာတောင်းလဲသွားတာဖြစ်နိုင်တယ်လို့ဆိုပါတယ်။နောက်ဆုံးတစ်ခုကဘတ်ဂတ်ခန်တက်ဒီနေရာကကျိန်းစာတဲ့မင်းသမီးလေးရှိတယ်လို့ပြောကြပါတယ်။မော်စီယာရှင်ဟိုင်းစရဲသူကမင်းသမီးကိုအောက်လဲနှီးနေကြက်ကြိုက်အောင်အကွက်ချလိုက်ပါတယ်မကြပါဘူးမော်ဆရာကမိလောင်တိုက်သွင်းခံရပါတယ်သူမသိခင်ဒီတနေရာရှိတဲ့လူတွေအလုံးကိုစိတ်စားတိုက်ခဲ့ပါတယ်ဒါကြောင့်ဒီနေရာကအိန္ဒိယမှာတရဲအချောက်ခံရဆုံးနေရာဖြစ်ပါတယ်နေဝင်တာနဲ့ဘသူကိုမှသွားခွင့်မပေးပါဒေသခံတွေကတော့အဲ့ဒီနေရာကိုညဘက်သွားပြောင်းမှပြန်လာတဲ့သူမရှိဘူးလို့ဆိုကြပါတယ်အဆုံးတင်နားထောင်ပေးအတွက်ကျေးဇူးတင်ပါတယ်။အခုတင်ပြပေးသွားတဲ့အကြောင်းအရာလေးကိုကြံ့နေသေးရင်ကျမတို့ရဲ့ channel လေးကို like နဲ့ subscribe လေးနဲ့ပေးနာလို့ဒီပဲလို့နှိပ်သွားပေးဖို့မမေ့ပါဘူးနော်။